ောက်နေနေရာတော့ Time City မှာကျင်းပတဲ့ကားပြပွဲတစ်ခုပဲဖြစ်ပါတယ်ဆိုတော့ဘာကားကြီးလဲဆိုတော့ဒါ ordinary ကားတွေမဟုတ်ပါဘူးဆိုတော့ကိုယ့်ဘက်ကစိတ်ကြိုက်ပြန်ပြီးတော့ပြောရင်တော့ modify လုပ်ထားတဲ့ကားတွေပဲဖြစ်ပါတယ်ဆိုတော့ဘလို modify လုပ်ထားလဲဆိုရင်သူကကားတွေက original same မဟုတ်ပါဘူးပြီးတော့ bonnet အောက်က engine ကလည်း original engine မဟုတ်ဘူးเนาะသူကသူ့ရဲ့ performance တွေကိုသူကတိုးပြီးတော့ညှင့်ထားတဲ့ကားတွေပဲဖြစ်ပါတယ်ဆိုတော့ဒီကကားတွေအကုန်လုံးစိတ်ဝင်စားဖို့ကောင်းပါတယ်အဲ့တော့ကျွန်တော်ဒီနေ့ဒီကားတွေကို like ပြမှာဖြစ်ပါတယ်ဒီနေ့ဒီမှာပြတဲ့ကားကြီးတွေမှာ horsepower အများဆုံးလို့လူတွေကပြောနေကြတဲ့ကားကိုပြတ်မှာဖြစ်ပါတယ်ဆိုတော့ဘယ်ကားလဲဆိုတော့ဒီကားပဲဖြစ်ပါတယ်ဆိုတော့ဒီကားကတော့အလုံးသိရတဲ့အတိုင်း GTR ပဲဖြစ်ပါတယ်ဆိုတော့အခုဒီ engine ကဆိုတော့သူ့ရဲ့ဒီ original မြင်းကောင်ကြီးက900လောက်ပဲထွက်ပါတယ်ကြည့်နေကြမြင်းကောင်ကြီး900လောက်ပဲထွက်ပါတယ်ဆိုတော့အခုတော့ royal fine တာတော့သူကမြင်းကောင်ကြီး1000ကျော်ထွက်တယ်လို့ပြောပါတယ်ဆိုတော့ဟုတ်ပါတယ်ဆိုတော့ဒီ bonnet အောက်ကဟာတွေကတခုမှအဲ original မဟုတ်ဘူးပေါ့နော်အကုန်လုံး finer ဖြစ်ပါတယ်ဆိုတော့မြန်မာနိုင်ငံမှာပဲလောက်တာဖြစ်ပါတယ်အာပြီးတော့သူ့ရဲ့ဆေးပေါ့နော် car paint ရောပဲဆိုတော့ခုလောရစဲဒီပွဲက Nissan ကားတွေပဲပြတဲ့အာပွဲဖြစ်ပါတယ်ဆိုတော့ Nissan ကဘာတွေရှိလဲဆိုရင် the sport ကားတွေဖြစ်တဲ့ R32 345ပေါ့နော် R35 ဆိုတော့ဒါအခုကအဲ့ကားအစင်တန်းဖြစ်ပါတယ်အာပြီးတော့တခြားမှာလည်းဘာရှိမလဲဆိုတော့ Fair Lady တို့ပြင်လေ Skyline 2 Door လေးရှိရယ်ဆိုတော့အဲ့ကားတွေပဲရှိတာဖြစ်ပါတယ်ဆိုတော့ခုလောရစဲကလည်းအဲ့ကားတွေပဲပြတာဖြစ်ပါတယ် Nissan တွေဆိုတော့ကဲအခုလောစေတော့ဒါ35ဥမာအဲဒါက34တော် also ပေါ့နော်ဒါ paint က original မဟုတ်ဘူးပြီးတော့ horsepower ဟေးညှင်ထားတယ်ဆိုတော့ဒီပွဲမှာပွဲ host လုပ်တဲ့လူကပြောတယ်ပေါ့နော်ဒီကားတွေအကုန်လုံးကတော့ပြိုင်ပွဲတစ်ခုခုကိုပြိုင်လို့ရတဲ့ကားတွေပဲဖြစ်ပါတယ်ဆိုတော့ဒါကြည့်လိုက်တာနဲ့လုံအောင်ဆိုတော့ race ready to race ပေါ့နော်ဆိုတော့ကျွန်တော်ဆိုင်ကယ်လောကမှာ KTM လို့ပြောသလိုပေါ့ဒီနှစ်စီးရအแทမှာလည်းပုံစံအသိမကွာဘူးပေါ့နော်အဲ့305 lap ကတော့တော်တော်กว่าတော့ဗောလေအဲ့တော့ဒီ32ကြိုက် 32 33 34ကလည်းသူ့ fan နဲ့သူရှိပါတယ်ဒါပေမဲ့လူတော်များများတော့ 35 ပဲကြိုက်ပါဟုတ်တယ်မလားဟုတ်တယ်မလားရိုက်တဲ့လူလည်းဟုတ်တယ်မလားရိုက်တဲ့လူကဘာသူလဲဆိုတော့ဒီမှာဖြစ်ပါတယ် Hi ဘာသူလဲပြောအောင်ဘယ်လိုပြောရမလဲဟုတ်လား it's me Louis Louis ပဲဖြစ်ပါတယ် okay ဆိုတော့အခုလောလည်းသူကြိုက်ပေးနေရပါတော့ဆိုတော့အခုကဘာတွေရှိအောင်မလဲဆိုတော့ကကဲဒီဘေးမှာကားတွေရှိရဗျာကြည့်လိုက်ရင်ဟိုမှာ34အဖြူအာညကြည့်လိုက်ရင်ကြည့်လိုက်ရင်ဟိုမှာ34အဖြူအာဒီမှာ34ပဲโอเค4ပဲဆိုတော့ဒီမှာတော့33ဆိုတော့ဒီဘေးဟာတွေအကုန်လုံးကလည်း original မဟုတ်ဘူးအာ finer ရဲ့ကားတွေပဲပေါ့နော်ဆေးတွေရောပဲဆိုတော့ဒီမှာ32 33ဆိုတော့အဲ့ဒါကြီးပဲဖြစ်ပါတယ်ဆိုတော့ဒါပါပဲဒီနေ့ကတော့ဒါ Nissan D ဆိုတော့ဒါပဲကုန်ပြီဖြစ်ပါတယ်။ဟိုဘက်မှာလည်းပွဲလုံးနေပါတော့ဆူနည်းနည်းဆူနေရယ်။နေတော့ပူနေပြီလား။အဲရေထဲလားရေထဲလား။မနေ့ပြန်တော့ပို့ပြီးတော့စီကားမယ်လို့ထင်ပါတယ်။ဆိုတော့ Toyota D ဆိုတော့ဒီနေ့ကတော့ပြတာရောတလောက်ပါပဲ။ဘာပြောချင်သေးလဲ။မနေ့ပြန်လာကြည့်ရပါလို့ပို့ပြီးတော့ကားလေးများမယ်စုံမယ်လို့ပြောရဲပေါ့နော်။အဲဒါကြောင့်မလို့ကားပြင်စီဖြစ်တဲ့ဟိုဘယ်သူမှဆိုလာပြီးတော့ကြည့်ကြပါလို့နေနေတိုင်းကြားမယ်ထင်ပါတယ်ကြည့်ရလူတွေဆိုတော့နေအကြိုက်ဆုံးကားပါ GTR 35 35ပဲဒါပဲဒါပဲဒီနေ့ပွဲမှာအဲ့လားပဲမြင်တယ်ဗောအဲ့တခုပဲပုံမိုက်တာလေရှာ32 34ဒါပဲရိုးရိုးကြီးလေဒါဗောဒါဗော35မိုက်ဟုတ်လဲဟုတ်ပါတယ်ဟုတ်လဲဟုတ်ပါတယ်ဆိုတော့အာ any other car no no မကောင်းစရာဒီနေ့ဖဲမတွေ့ဘူးလို့ပဲရှိရလေရှိရလေဟဲ့တော့လေဟုတ်လားဘာလို့တော့နောက်မှထိုင်လို့ရခုနပြောရ Skyline တူတော့အေးလေဟုတ်တယ်ဟုတ်တယ်အဲ့ဒါလေโอเคအဖေးလေးဒီနေ engine တူတူရဲဆိုတော့တူတူပဲထားလိုက်ပါတော့เนาะโอเคကြည့်အခုလောလောဆယ်ဒါပဲတက်တာ